Nasiki ocho ye saniha, pelu ocho mumule. Minglabashi, Poudra a tanga sonigo, preta jiru dwe, same yet ten sepini de, tomorrow yet day to the gani, piele suzulayabare. Tinilema ten sepitine a tanga di caro, a jinga nasi kima, hitalatia, blumia, ocho kelitle, sore a tanga ligu, ten sepitomabe pepare. Nasiki ocho kere ponzeha, democrisio sayela, blue ponze mune, anashin sansan ocho kere a tanga ligu, preta jiru nine, same when satali melu, timibare. Tito, Tamane to do, D. Sicilema, Selecini Pivano. Sicilego, Massante Gemaro, Tamaro, D. to the year, Pomentin Sepini de, Fifo Fishnet, Shuju Channel Lirico, Like and Suswali in Netabo Gule, Mamibane owner. Nasi Kilo Piolitane, Pretajudo Yem Yasidema, the Kale Piminine Pokuto Ugaro, Shini Kebare. Tugaro, Nasi Otto Yego, a diga people lassi get it, Hitlasore, yes at that Sifinchi de Babe Pipare. Tuhasuino, Dudia Kabasijigo Pendiketu, Julu Muroye Pongyantu, Nasi Pati Winoye Pakenji, Takabalongo, Tailan Tolo Sikere, Anashinlo, Mumu Neme Babyo, Timpo Chojakere, Kansanji Ule Pipare. Tuye Nemi Apiesongaro, Ato Hitlave Pipare. Hitlago, Ostia Pine, Babiria Pine Sashi, Emi Nebe Prono Munerui, Taushia Shisa Gugune, Evilana Sayenirim with Pakera Pipare. Tinga Amunweha, Taman Ludensa, Amusa, Ketu Dandi Tanke Tayabi, Pakin Pituye Lungemia, a teacher Tam Shi Jinta, Amumu Nenegu, like Bab Yang Shuine, Jipin Lake Araba. Tona, Pakin Pitu, Tison Topi get it now, Miki Sana Ea, Johnson Negwe Miaro Vene, Ketli Pata Wen Pit Can You Be, at the Satanema, Jantu Keabare. Hitla Hasoe, Nesenga, Petit and Nubinago, Watana Pake Bio, Gilare Kama, Petitia Lomelurang, Seguke Buare. Tuya Watana Nago Lipo, Mikin Go Song Kwabi, Tokwa Kebu Mele, Mikin Pitu Gwelun Kerata, Myoko Piana Keabare. Tilune, Kobuau Go Tanga, Bawango Di Sao Keabio, Nanga Yetama Piku Shangme Memeti Yoshila Kerelu, Sokerale Pipare. Dinama, Tunga Sapi Miago Pumu Palabio, Bia San Satao Sine, Lu Dwala Miare Niam Yama, Tetelangle Luce Winsan on Pio Sokerale Pipare. နိုင်ငံရေးစကားများပေါ်ရပြောရင်ရှင်ဖြစ်တဲ့ပြန်လဲချိပါတယ်လက်တီးလက်မောင်းတန်ရင်ဂျူးမြာပုံချီမြာဆိုရှယ်လီမြာဘရင်ဆွေတော်မျိုးတော်များကိုမုံတီကြောင်အချင်းချင်းပြောဆိုခဲ့တာလည်းဖြစ်ပါတယ်ဟစ်တလာဟာထိုအချိန်များမှာပင်စစ်ကြီးဝင်နေခဲ့သည့်ဟုဆိုကြပြီးတကုတ်သူအလုံးမြင့်မြတ်သူဟုထင်နေခဲ့ပြီလို့လည်းဆိုခဲ့ကြပါတယ်တကုတ်သူနဲ့အနီးမှလူများကိုဂျာမန်မျိုးနွယ်များဟာမြင့်မြတ်သောမဟာမျ
September Wimania, a Mengu Pisan Yu, Sankat Wakabi, Toma Munimu to Shaltake Barore, Munimu Pia Saimara, Hitalaka Nanga Yisakamia Guda, Gigi Jepio Sunike Bare, Dodo, Hitalan Kentama Alep Yang Pisian, Kavadi and Simiti Lanka de Pi, Lumiaga Nanga Yego, Sengwen Satin, Galati Pinike Raja, Tutalake Barore. ထောင်၉၁၄ခုနှစ်ဩဂုတ်လ၁ရက်နေ့တွင်ဟစ်တလာဘဝအထူးပြောင်းလဲစေခဲ့သောမြို့နှင်းမြို့အော်ဒီယွန်ပလာဇာကွင်းမြင့်ကြီးရဲ့လူလူတရားပွဲမှစတင်ခဲ့ပါတော့တယ်။ဂျာမန်မှရုရှားပြည်ကြီးကိုစစ်ကျင်ရခဲ့ခြင်း၊ဂျာမန်အမျိုးသားတိုင်းစစ်ထဲဝင်ကြရသလိုဟစ်တလာလည်းစစ်မှုထမ်းစစ်သားဖြစ်လာခဲ့ပါတယ်။မထင်မရှားစစ်သားလေးဘဝစစ်တပ်ထဲတွင်စစ်သားတောင်းထောင်၉၁၀က ထံကိုရတဆက်ခုနှစ်ခုနှစ်တွင်တကြက်ကလေးဘဝမှာတတ်သားကျော်စုတစ်စိတ်ကိုရရှိခဲ့ပါတော့တယ်။စစ်မြေပြင်တွင်ဒုတိယထဲမှပြင်သစ်စစ်သား15ယောက်ကိုလက်ရဖမ်းဆီးခဲ့တာကြောင့်ဖြစ်တယ်လို့သိရပါတယ်။ထံကိုရတဆက်ရှိခုနှစ်တိုက်ပွဲတစ်ခုမှာဟစ်တလာဟာတန်ဝင်မိပြီးသတိလစ်သွားတာကြောင့်ဆေးရုံတို့ပိုပေးခဲ့ကြပါတယ်။မျက်စိများယာယီကန်သွားကာကိုယ်တိုင်လည်းတည်သွားခဲ့ပါသေးတယ်။ဒါပေမဲ့မ
ဟစ်တလာဟာနိုင်ငံရေးတွင်အနိုင်ရယေနေရာရရှိရေးအသေးမဲ့ပြုလာစေရေးအတွက်နေမျိုးစုံအဖော်ပေါ်အသုံးပြုခဲ့တယ်လို့ဆိုခဲ့ကြပါတယ်။ထို့ကာလတွင်ဟစ်တလာဟာအာဏာသိမ်းပွဲလုပ်ခဲ့သေးပေမဲ့လည်းမအောင်မြင်ခဲ့ပါဘူး။1924နဲ့1925ခန့်ကရပြီးနိုင်ငံတော်ပုံကံမှုဖြစ်1924နဲ့1925ခုနှစ်တွင်ထောင်မလုပ်ခဲ့ပြန်ပါတယ်။ ဟစ်တလာကိုစကားမပြောရဟုအာဏာပိုင်များကအမိန့်ထုတ်ခဲ့တာကြောင့်စာရေးရွေးစာအုပ်ထုတ်ဝေခဲ့ပါတော့တယ်။
ကျွန်တော်၏အကျိုးပန်းမှုစာအုပ်ကိုထောင်ကိုရနှစ်ချောက်ခုနှစ်တွင်ဝိုင်းမမျိုးမှာဆန္ဒပြပွဲကိုဦးဆောင်ခဲ့ပြီးထိုကာလတွင်ပါတီဝင်ဦးရေသိန်းကျော်ခဲ့တာလည်းဖြစ်ပါတယ်။ထောင်ကိုရနှစ်ကိုခုနှစ်တွင်နှစ်သိန်းနီးပါးအထိကိုရှိလာခဲ့ပါတယ်။နာဇီပါတီဝင်များကိုနာဇီကြောင်းသားအဖွဲ့နာဇီမုန်တိုင်းတပ်ဖွဲ့နာဇီကြောင်းဆရာများအဖွဲ့နာဇီဆရာဦးတမကနာဇီရှင်းနေများတမကနာဇီလူငယ်
ထောင်ကိုရာသုံးဆက်သုံးခုနှစ်တွင်ဟစ်တလာဟာဂျာမနီနိုင်ငံရဲ့ဝင်ကြီးချုပ်ယာရူကိုတရားဝင်ရရှိခဲ့ပါတယ်။ပါလီမန်တွင်ဆက်လက်အနိုင်ရရှိအောင်စူးစမ်းခဲ့ရမှာလေနီးမျိုးစုံဖြစ်စူးစမ်းခဲ့ရာအနိုင်ရရှိခဲ့ပါတယ်။ထောင်ကိုရာသုံးဆက်လေးခုနှစ်တွင်ဂျာမနီနိုင်ငံတော်သမ္မတကြီးဟင်တန်ဘက်ွယ်လွန်ခဲ့ရာတနအီတွင်မှာပင်ဝင်ကြီးချုပ်ဟစ်တလာဟာသမ္မတကြီးရဲ့အရှိအ
ye andiye gu chu mi ke cha ba de. Cham ni ha sin yin ya gu taphi phi tu che ke ya sit taw u ye 5,500 mi shi ke ba de. Cham ni ko in ni chin tai pi mya ma wan yue kan kwet khe cha bi me Hitler ga lo long wa khyu ma sai ke ba u. 1936 khu ne mala twin pyin tit pi gu sa tin tai khai ke ba de. Italy gao sa Mussolini ne let twae ke pi yo 1938 khu ne twin Austria ko tai khai pi tain pai ke ba de. 1939 ခုနှစ်တွင်ချက်ကိုစလိုဗေးကီးယားထိုနှစ်မှာပင်ပိုလန်နိုင်ငံကိုလည်းသိမ်းပိုက်ခဲ့ပါသေးတယ်။ဂျူးလူမျိုးတို့တုတ်တင်ရေးစီမံကိန်းကိုလည်းထိုကာလမှာပင်စတင်ခဲ့ပါတယ်။1940တွင်ဟစ်တလာရဲ့အစီအစဉ်များဟာတကမ္ဘာလုံးကိုချင်းချောက်နိုင်ခဲ့တယ်လို့ဆိုကြရလောက်အောင်ဖြစ်ခဲ့တာပါ။ဗြိတိသျှပြင်သစ်ဗယ်ဂျီယံနော်ဝေးတို့ရဲ့တပ်ပေါင်းများစွာမျိုးပေါင်းများစွာမှဂျာမနီတပ်များကိုခုခံတိုက်ခိုက်ခဲ့ရတာဖြစ်ပြီး1941ခုနှစ်တွင်ဆိုဗီယက်ယူနီယံကိုဝင်ရောက်တိုက်ခိုက်ခဲ့သေးတာလည်းဖြစ်ပါတယ်။တိုးပင်မဲ့ဟစ်တလာရဲ့စစ်မျက်နှာများရှေ့လျားလာသဖြင့်ထိုအချိန်မှစ၍မနိုင်မနှင်းဖြစ်ခါရှိနေကြတွင်ဂျပန်နှင့်လည်းမဟာမိတ်ဖွဲ့ခဲ့သေးပြီးဟစ်တလာဟာစစ်ပင်မဲ့နေခဲ့ပြီလည်းဖြစ်ပါတယ်။မကြခင်မှာပဲဂျပန်တို့ရဲ့ပလဲစိတ်ကန်ဘုံကျဲမှုကြီးဟာအမေရိကန်တို့ရန်စကျူးကျော်ခြင်းဖြစ်ခဲ့ပြီးဒုတိယကမ္ဘာစစ်ကြီးအတွင်းသို့အမေရိကန်ဝင်ရောက်လာခဲ့ခြင်းဟာဟစ်တလာနဲ့နောက်ပါမိတ်ဆွေနိုင်ငံများအတွက်ဆုံးရှုံးခြင်းနှမိတ်ဟုယူဆကြရလောက်အောင်ဖြစ်ခဲ့တာပါ။ထို့နောက်1942ခုနှစ်နောက်ပိုင်းများတွင်ဟစ်တလာဟာဘေးကျဉ်နှစ်ချက်များနဲ့ရင်ဆိုင်ခဲ့ရပြီးတော့တစတစစစ်ရှုံးကမျက်ကန်းတစ်စင်မကြောက်ပုံစံနဲ့သာရှိနေခဲ့ရတာဖြစ်ပါတယ်။1945ခုနှစ်တွင်ဟစ်တလာရဲ့ရှိသမျှတပ်ပေါင်းများစွာပျက်စီးခဲ့ရ၍မဟာမိတ်တပ်များနဲ့ဆိုဗီယက်တပ်မတော်ရဲ့ထိုးစစ်တံများကိုလုံးဝခုခံနိုင်ခြင်းမရှိတော့ဘဲပြုတ်ကွဲပျက်စီးခဲ့ရပါတော့တယ်။ဟစ်တလာကိုလုံးချက်မှုပေါင်းများစွာနဲ့တေချောင်းချန်စီခဲ့ကြတော့လေမတည်ခဲ့ပဲနဲ့သူ့ရဲ့ဝန်မခံသောနောက်ဆုံးချစ်သူအီဘာဘရွန်နဲ့အတူ1945ခုနှစ်ဧပြီလတွင်နောက်ဆုံးနေထိုင်ရာဆန်အိမ်တော်ဝင်ပုံကိုကျင်းကြီးတဲ့တွင်မိမိကိုယ်ကိုတနက်ဖြစ်တေချောင်းချန်ကွယ်လွန်ခဲ့ပြီးတော့သူ့ရဲ့နာစီဘဝကိုဇက်သိမ်းဒီကုန်းချုပ်ခဲ့တာပဲဖြစ်ပါတယ်။ဒီလိုနဲ့နာစီတို့ရဲ့ဂျာမနီတပ်မတော်ကြီးဟာအင်မတန်ရဆက်မှုတွေရှိနေခဲ့ပေမဲ့လည်းအမေရိကန်တို့ရဲ့စတင်ခဲ့တဲ့ဒုတိယကမ္ဘာစစ်ကြီးကသူတို့ကိုဝါမျိုးသွားခဲ့ပြီးတော့နာစီဆိုတာသမိုင်းထဲမှာသာကျန်ရှိခဲ့ရတာပဲဖြစ်ပါတယ်။နာစီတို့ရဲ့ခေါင်းဆောင်ကြီးဟစ်တလာတယောက်ငယ်စဉ်ဘဝကအင်မတန်မှနူးညံ့တဲ့ပကြီအမှုပညာကိုစိတ်ပါဝင်စားခဲ့တော့လေတကယ်တမ်းမှာတော့တကယ့်ကိုကြောက်စရာကောင်းတဲ့စစ်ပညာကြီးဖြစ်လာခဲ့တာကလည်းစိတ်ဝင်စားစရာကောင်းနေခဲ့တာကတော့အသေးချာပဲဖြစ်ပါတယ်။ပရိသတ်ကြီးတို့ရေဒီနေ့ပြောပြပေးခဲ့တဲ့နာဇီတို့ရဲ့ခေါင်းဆောင်ကြီးဟစ်တလာအကြောင်းနဲ့အုပ်ချုပ်မှုပုံစံများစီးရဲစရာအကြောင်းအရာများကိုစိုက်နှစ်သက်ပြီးတော့စိတ်ချနှံ့မှုတစ်ခုရကြလိမ့်မယ်လို့လည်းညွှန်လင်းမိပါတယ်နော်။နောက်ထပ်တော့အကြောင်းအရာအတင်များနဲ့ဘဝတုဒ္ဒအတိတ်အစ်တွေကိုမလွတ်တမ်းစောင့်ကြည့်နေတဲ့ဆိုရင်တော့ကျမတို့ Day to Day ရဲ့ Facebook Page လေးနဲ့ YouTube Channel လေးတွေကို Like and Subscribe လေးတွေနှိပ်ထားဖို့ကိုလည်းဖိတ်ခေါ်လိုက်ပါစီနော်။ပရိသတ်ကြီးတို့အားလုံးပဲကိုဗစ်ဆိုတဲ့ကပ်ဖေးကြီးကိုကျော်လွန်ပြီးစံမှနိုင်ကြပါစေကြောင်းဆုတောင်းမေတ္တာပို့သလိုက်ရပါတယ်။